ါရှင်မြိုင်းဒီနေ့ခလေးဘွားတော်ဟာအเจ้าမှာဝယ်ဆနေကြဖြစ်တယ်ပြပြပနဲ့ထုတ်ပြတဲ့ကြော်တော်ကြော်လေးကိုတတိယရနေနဲ့ဒီနေ့ပြသပြမှာဖြစ်ပါတယ်မြိုင်းဆိုတော့ဖြစ်မလာခင်တော့အများတော့ဗီဒီယိုအဲ့ဒါပေါ့နော်အဲ့လိုမျိုးဟိုရုပ်သက်တော့မဟုတ်မြန်တော့ကြာဒီတိုင်း production နေမှာပဲမြန် CEO area တွေနဲ့ဒါလုပ်ခဲ့တာပေါ့เนาะညာဆိုရင်ဆက်တဲ့เจ้ามาလေးကိုပေါ့เนาะငါပြောပတ်နေတယ်အဲ့လိုထုတ်ပြရပေါ့เนาะဟိုဒီလောက်တော့မများတော့ပါနည်းနည်းလေးပေါ့အဲ့လောက်လို့ဆိုရင်တပွဲကို15ခန်းကန်နယ်လို့တော့ထင်တယ်တစ်ခါလေးအရင်ဝေဘက်ခန်းရတာမျိုးဆိုလို့ရှင်တာငါရွေးချက်တာမှားသွားပြီဆိုပြီးဖြစ်တယ်ပေါ့เนาะဆက်ကြည့်လိုက်ပါဦးမယ်တချို့ကျတော့အရင်ကြီးပေါ့เนาะ personal attack တွေရှိတယ်ဟိုလိုအရင်ထိုးနေတာတွေလည်းရှိတယ်ဟိုသူဟင်းရစားစင်တာလည်းမကောင်းအောင်ပြောစရာကြီးဟိုအခါကျရင် MBG ကြီးတွေအဲ့လိုထိပြောခံရတယ်ตัวหมอมานี่เลยสัวก็ตะเกร่อหนีราบ่ฮู้แต่ฟลอยให้ฉิโลตาเดชาส่งป่ะอะไรนี่แหละเปาะคันได้บ่ตะเกร่อหมอมาไปมุยราบ่อัญญาสัวก็จ้าတော့ดาแมนโนมีบ่าริยะสาติป้อเนาะดิโลမျိုးป้อเนาะดาแมนโนฟู้ดบล็อกเกอร์สัวก็ดาอแงแน่แม่ป้อเนาะดิโลမျိုးดาลูตีมาพี่แล้วนำไปจีนี่แหละดาဒီ city home ကနေပြီးလိုဖိတ်ကြခံရဲဆိုတော့ဒါအတိုင်းမသိပါတော့ပါလေလို့စားတော့ကမြန်ကလေစားတာထက်ချက်တောင်ပြီးကြိုက်တာအဲ့တော့ငငယ်လေးကြီးရပါတော့ចောင်းကနေပြန်လာပြီဆိုလို့ရှိရင်လို2တန်း3တန်း4တန်းပါတော့အဲ့လိုចောင်းပြန်လာလို့ရှိရင်မြန်တို့တွေကတမ်းပြီးဆော့လို့မရအောင်လွှဲချပြီးတော့အမေကအမြဲတမ်းထမင်းကိုတလုံးတည်ပြီးမှဆော့ခိုင်းတာဆိုအဲ့ကိကထမင်းချက်တတ်တယ်ဒါပေမဲ့အမေချက်ထိုက်ကြည့်ပြီးတော့ချက်ချင်းကနေချက်လိုက်တာပေါ့နော်ဒီလိုဆိုလို့ရှိရင်အဲ့လိုမျိုးခောက်ဆွဲတစ်စီးကိုစက်သားမုံတစ်ထုပ်ကြီးပြစ်ထည့်လိုက်တာမျိုးလို့အဲ့လိုမျိုးပေါ့နော်ဟိုအမေကတော့ဘလိုမျိုးထူးထွေးလို့သူချက်တက်နေလေးကိုကြောက်ကြည့်တယ်ပြတိုက်ဆိုလို့ရှိရင်ဩငါဒီခင်ကအဲ့တော့ဆိုလို့ရှိရင်ခောက်ဆွဲတစ်ထုပ်ကိုစက်သားမုံတစ်ထုပ်ကြီးပြစ်ထည့်လိုက်တော့ခြုံသွားတယ်ငါစားမြောက်သုံးပြလိုက်ရတယ်အဲ့ဒါဆိုလို့ရှိရင်ဒါနည်းနည်းချင်းစီထည့်ရတာပါလားဆိုပြီးတော့အဲ့လိုလေးတင်သွားပါပေါ့နော်ငငယ်လေးကတော့ဒါဟင်းချက်တတ်တာပေါ့။ထမင်းကတော့ဒါနေတော့ဒါအဲ့တော့လက်စစ်မီလည်းမရသေးဘူးဆိုတော့ငှဲ့ချက်ပေါ့နော်။ထမင်းတော့ကတော့ဒါမမတို့လည်းပြပေးတယ်။ကိုယ်အိုးရင်မနိုင်တဲ့ခါကျတော့ရှင်မမတို့တွေချက်ပေးတာဆိုတော့ဒါထမင်းကတော့အရင်မဟုတ်ဘူး။ခင်းကကြတော့မြန်မာပထမဆုံးအတွေ့အကြုံကတော့လက်ကီးခောက်ဆဲကိုခင်းညင်သေးနဲ့ငပိတက်ချက်တာ။ဒါလုံးဝစားမကောင်းတဲ့ဟာကြီးကိုလေမြိုင်ဆိုလို့ရှင်ချက်ပြီးကောက်ကိုစားလည်းမစားဘူးမြည်းလည်းမြည်းကြည့်ဘူး။အမေကလေကိုယ့်ရှေ့တက်တက်မှထိုင်ပြီးတော့ထမင်းနဲ့နယ်ပြီးတော့လေဒါကောင်းလိုက်တာကောင်းလိုက်တာဆိုစားပြတာ။အဲ့ချက်ကကိုယ်အားဖြစ်သွားပါနော်။အငါချက်ကမယ်ငါဒီထက်ပိုကောင်းချက်ကမယ်ဆိုပြီးတော့အဲ့လိုမျိုး motivation တွေရပြီးတော့အခုလိုဖြစ်လာပါဗောနော် motivation လို့စားပြတာဗောနော်ဘာလို့လဲဆိုတော့မြိုင်ခွန်းလည်းမြည်ကြည့်ရတယ်ကောင်းမှမကောင်းလားငါပြီးချက်ခင်းညင်တီးကိုခါဆွေးနေငါပြီးချက်ချက်တယ်ဆိုတာလုံးဝအဆင်မပြေဘူးလေဘယ်ရတော့မှကောင်းကောင်းချက်တယ်လဲဆိုတော့မြိုင်က10ရက်နဲ့10ရက်နဲ့မှကြတော့အဲ့လိုမျိုးကော့ကိုချက်ကြတယ်ဒါပေမဲ့ပို့ပြီးတော့ကောင်းကောင်းချက်တတ်တာကကြတော့10ရက်ပြီးတော့အလုပ်လုပ်တဲ့ခါမှာဒါကော့ကိုအပြင်မှာနေတဲ့ခါကျတော့ကော့ကိုထမင်းဟင်းစားချက်ကြတာဗောနော်အဲ့ရနေစားပြောင်းရတဲ့ချက်တတ်ပါတယ်ချက်တတ်တာမှုနဲ့မှုမို့အလုံးလေးတွေကိုငေုပ်တီးနဲ့အဆက်ကြော်တာအာတငယ်ချင်းတိုင်းရုံအလူတွေအကုန်ကြိုက်ကြတယ်ပေါ့နော်သူကစီရေကန်လေးနဲ့စီပြန်လေးချက်တာပေါ့နော်အဲ့မို့ငေုပ်တီးတွေစက်သွုံပြူတွေစက်သွုံတွေထောင်းပြီးတော့မို့စီတက်ချက်တာလေးကတော့ဒါအမှတ်တရပဲဒါတငယ်ချင်းတွေတော်တော်များကြိုက်ကြပါတယ်မိကတော့ခန်းကျင်တင်ငယ်ပြီးချက်ပေါ့နော်အဲ့တော့ကျတော့အမေတမဲ့ခန်းကျင်တင်ပြီးချက်ကောင်းလို့ဆိုအမေလည်းရတာမမီဘူးပေါ့နော်အဲ့ဘလောက်ဖွဲ့ကောင်းအောင်ချက်ချက်တော့ဒါခန်းကျင်တင်တဲ့ရလပီချက်ချက်တာတော့အမေလည်းရတော့မမီဘူးဒါပေမဲ့အမေကကျတော့ကောင်းကောင်းမကောင်းကောင်းပေါ့နော်ဟိုကောင်းနေဆိုပြီးပဲစားပြခဲ့တာဆိုတော့လေဘယ်ဟာအမှတ်တရလဲလို့တော့မပြောတတ်တော့ဘူးပေါ့နော်။ညိုင်းဆိုတာဖြစ်မလာခင်တော့အများတော့ဗီဒီယိုအဲ့ဒါပေါ့နော်။အဲ့လိုမျိုးဟိုရုပ်သက်တော့မဟုတ်ဘူးညိုင်းတော့ကြာဒီတိုင်း production နေမှာပဲညိုင်းဗီဒီယိုအဲ့ဒါတွေနဲ့ဒါလုပ်ခဲ့တာပေါ့နော်။ဒါ covid တွေဖြစ်တော့မှဒါအလုပ်တရော fraud လည်းဖြစ်အလုပ်တွေမရှိပြီးတော့မှဒါဟင်းနေပါတယ်စက်ချက်ရနေပြီးတော့အဲ့တော့အခုမှဒါပေါ့နော်ညိုင်းဆိုပြီးတော့ဖြစ်လာတာပါ။ဖန်ကန်နယ်လို့တော့ထင်တယ်ဒီခါလေးအရင်ဝေဘက်ခံရတာမျိုးဆိုလို့ရှိရင်ငါရွေးချက်တာမှားသွားပြီဆိုပြီးဖြစ်တယ်ပေါ့နော်။ဒါပေမဲ့ညာကျတော့အက်ထစ်လောက်တာလည်းဝါသနာပါတယ်။ရိုက်ကလည်းဝါသနာပါတယ်။ချက်ကလည်းဝါသနာပါတာဆိုတော့ဒါကကိုယ့်ရဲ့ဝါသနာအကုန်လုံးတစုတစုလေးဖြစ်လိုက်ရတာဆိုတော့ဒါမှန်ကန်တယ်လို့တော့ဒါပြောရမှာပေါ့နော်။ခိုင်ချိုင်ညာကျတော့ပေါ့နော်အစင်မပြေဒါပြောလို့ရတယ်။ညာဆိုလို့ရှိရင်ဒါကိုမားနေတာလက်ခံတယ်ပေါ့နော်။တချို့ကျတော့အရင်ကြီးပေါ့နော် personal attack တွေရှိတယ်။ဟိုလိုအရင်ထိုးနေတာလည်းရှိရယ်။ဟိုသူဟင်းရစားစင်တာလည်းမကောင်းအောင်ပြောစရာကြီးဟိုခိုင်ချိုင် MBG ကြီးလို့အဲ့လိုထိပြောခံရတယ်။ခိုင်ချိုင်လို့ရှိရင်သူကမောင်မနေတယ်ဆိုတာကတကယ်တော့နေတာမဟုတ်ဘူး။ဒါ flow ရဲ့ချင်လို့ဒါနေချောင်းဆောင်ပြတာအဲ့လိုမျိုးလည်းပြောခံရတယ်ပေါ့နော်။တစ်ခါကျတော့အရင်ကိုကိုပေါ့နော်။ညာတကယ်တော့မှောက်မှာပဲမွေးတာပါ။အညာဆိုတာကကျတော့ဒါမြန်လို့မိဘတွေရဲ့စာတိပေါ့နော်။ညာကျတော့စိတ်တက်ကြတာဟိုးတစ်ခေါက်ကလေးတော်တော်ကြိုက်ပြီးမလုပ်တော့ရက်တော့မယ်ဆိုပြီးလုပ်လိုက်တယ်ပေါ့နော်။ဒါပေမဲ့ငါရလိုက်လို့ရှင်ရောဒါငါရဲ့အလုပ်ကဒါ video editor ငါအတက်ကလည်းဖြတ်ကအောင်မယ်။ရိုက်တာလည်းဝါသနာပါတော့တနေ့ကတော့အဲ့ဒါမှလှတာပြင်ဖုန်းတစ်လုံးကောက်ကြိုက်ရိုက်နေဆိုတော့လေ။ဒါပေမဲ့ငါဒါယူပြောတိုင်းငါရက်ကမှလာပေါ့ကိုကိုပေါ့နော်။ငါဆက်လုပ်နေမယ်ငါဆက်လုပ်လို့ရှင်ငါဒါဖြစ်သွားပါလိမ့်မယ်ဆိုပြီးအဲ့လိုမျိုးကိုယ့်ကိုခွန်အားတွေပြန်ပေးရတာပေါ့နော်ပြီးတော့တငယ်ချင်းတွေတငယ်ချင်းကလည်းအများကြီးပြောပြရတယ်အဲ့ဒါကယူဆိုင်မနေနဲ့ဒါလူဆိုတာဒါပြောမှာပဲဟိုကိုရီးယားမှာနာမည်ကြီးနေယူဂျန်ဆောလို့လူမျိုးတော့အပြောခံရတာပဲဆိုတော့ရှိရအများကြီးဒါအရင်လောက်ကတထေးပေါ့နော်
တော့ဆီနီယာကြတယ်အသက်ကတော့တူတူပဲဆိုပေမဲ့အရင်ဆီနီယာကြအရင်လည်းကောင်းတယ်သူဆိုလို့ရှိရင်ဟိုဘာနော်ကိုရီးယားမှာနေရယူဆဲဆိုတာပြောခံရသေးတာပဲမသိတာမသိတာလို့ခေါ်တာပေါ့မသိတာကပြောခံရတာဒါမဆန်းဘူးဒါပြောမှာပဲအဲ့လိုလည်းရှိတယ်ပြီးရင်နိုင်တဲ့တူလဲတောက်တဲ့အမဆိုလို့ရှိရင်အရင် motivation တွေပေးရပါတော့မသိတာကဂရုစိုက်မင်းနဲ့အဲ့လိုမျိုးတွေခွန်အားပေးလို့ဒီနေ့ဒီချိန်လေးတည်းရောက်လာပါတော့နော်ခင်တီရညာအဲ့တော့ညာလေးညာဟုတ်တယ်ညာကျတော့အမင်းနာမည်ကလည်းပါတယ်ပြောညာနာမည်လည်းပါတာဆိုတော့ကျတော့အမြဲတလုံးနဲ့ယူထားလိုက်တာပါစဉ်းစားရတယ်စဉ်းစားအောင်အဲ့ဒီမှာ page ဆောင်တော့ကျတော့ page နာမည်ပါပေးရင်ကောင်းမှုလဲဆိုတော့မြိုင်လို့ပေးလိုက်တယ်အဲ့ဟာချက်နေနေဒါရိုက်နေနေပေါ့နော်မြိုင်လည်းကဟာကျလို့ရှိရင်ဟိုကိုကချက်ခါရတဲ့ကိုပဲရိုက်ကွေးပိုင်းကိုလည်းကိုကအချက်နေနေကိုကဘယ်လိုရိုက်ဘယ်လိုရိုက်ကြလဲပြောနေရတယ်ပေါ့ဒါပေမဲ့ခါကြလို့ရှိရင်ငါတို့ဒီနေရာမှာဟိုကတ်တွေခုံသွားတာကတ်ကူးတွေပါခုံသွားဆိုလို့သွားဆိုလို့ရှိရင်ခေါင်းထဲမှာချက်ချင်းစဉ်းစားနေတာပေါ့နော်ကိုကဒါ entertainment လဲကိုကတိနားလည်ထားရသူဆိုတာလေချက်နေနဲ့မြိုင်လို့ဆိုလို့ရှိရင်ဒါ active ဖြစ်နေတာခေါင်းထဲမှာအဲ့လိုမျိုးပေါ့နော်ဒါလို့တစ်ခုတရာတရာဟိုကတ်တွေထောက်သွားလွဲသွားလို့ဆိုရှင်ကဘာနဲ့ပြန်ပြီးတော့ဆက်မလဲဘာနဲ့ဘာကဲနဲ့ပြန်ခုမလဲဆိုတာအတွေ့ရခေါင်းထဲမှာအများကြီးရှိရဆိုတော့ဒါလေးကတော့တော်တော်လေးအားသာတယ်ပေါ့နော် brand နဲ့တော့ဆက်တွဲကတော့ loss တော့သူများတွေတော့တိုက်တွန်းကြရပေါ့နော် product ထုတ် product ထုတ်ဆိုတော့ဒါပေမဲ့ကနိုင်ကိုကနေဝါနုသေးတယ်အဲ့လောက်ကြည့်လုံးနိုင်မို့ထီတော့ပို့ပို့အရေးချင်းမရှိသေးဘူးပေါ့နော်အဲ loss တော့ဒီမြိုင်ဆိုတဲ့ page လေးကိုပဲ follower တွေပို့တော့ follower တွေပို့တော့တဲ့နိုင်ရဲ့ဒီလက်ရှိရှိနေ follower တွေပို့ပြီးတော့သဘောကျလာတာပေါ့နော် video content တွေကောင်းကောင်းလေးစဉ်းစားပါမယ်ကျတော့ရှင်တော့ဒီ product ထုတ်ဖို့ဆိုတော့အများကြီးတော့ကဝေးလို့ပါသေးတယ်လို့ဟိုတချို့ကတော့ထုတ်ခိုင်းနေပေါ့နော်လက်ရည်လေးစားခြင်းနေဆိုပြီးတော့ဒါပေမဲ့ product ထုတ်ဖို့ကတော့ဝေးလို့ပါသေးတယ်ဒါပေမဲ့အခုဒီမြန်ရဲ့ဆိုတဲ့ brand လေးတွေကိုပဲတိကျပိုကောင်းအောင်လို့ content လေးတွေကောင်းကောင်းလေးထည့်ပြီးတော့စဉ်းစားပါဦးမယ်လို့ရင်းဆုံးပေါ့နော်များရင်းဆုံးကျေးဇူးအများကြီးတင်ရှိပါတယ်လို့ဒါလည်းဆိုတော့နိုင်ဆိုတာဘာမှမသိခင်ဖြစ်လာတဲ့အချိန်မှာပေါ့နော်အကုန်လုံးတော့အပေးကြတယ်တခါကြလို့ရှင်လည်းတယောက်နဲ့တယောက်အပြည့်မြင်တာလည်းရှိတယ်ဒါမှမြန်ပြောစရာမလိုဘူးပေါ့နော်ဝိုင်းပြီးတော့ကာပြီးတော့ပြောပြကြတယ်အဲ့တော့ကြောင့်မလို့များအားလုံးလည်းကျေးဇူးအများကြီးတင်ရှိပါတယ်လို့ပြီးတော့ဆက်လက်ပြီးတော့လည်းအပေးကြပါဦးလို့